အားလုံးမိင်္ဂလာပါဖျားခင်ရဲ့မျက်မှောက်တော်ရဲ့အားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေညီကောင်မတို့တယောက်ချင်းစီတိုင်းဒီကာလမှာဖျားရဲ့ကောင်းချီးမိင်္ဂလာကိုခံစားရရဲ့ရှိလိမ့်မယ်လို့ကျွန်မအထူးပဲယုံကြည်တယ်ကျေးဇူးတော်ကြောင့်မို့လို့ကျွန်မတို့အပတ်စဉ်တိုင်းမှာတစ်ခုလိုမျိုးအွန်လိုင်းကနေတွေ့ဆုံခွင့်ရတယ်ဖျားခင်ကျွန်မတို့ကိုပြန်လည်ပြီးတော့အတူတကွတွေ့ဆုံဖို့ရန်အတွက်လည
ချင်းစီတိုင်းလည်းအဲ့ဒီအတွက်အထူးပဲဆုတောင်းနေလိမ့်မယ်လို့ယုံကြည်ရယ်။ဒါပေမဲ့ကျမတို့အခုကာလဟာကျမတို့ရတဲ့အခွင့်အရေးကိုအသုံးပြုပြီးတော့ဘုရားခင်ထံကိုတိုးဝင်ရမယ့်ကာလဖြစ်တယ်။အကြုံကျမအားပေးခြင်းနဲ့ဘုရားကျောင်း service တွေတက်တဲ့အခါမှာအစကနေအဆုံးထိပါဝင်ပါကျမတို့အိမ်မှာဆိုရင်လှုပ်ရှားရည်များပါတယ်เนาะကျမတို့တွေအတွက်အာယုံဆိုင်ဆရာတွေအများကြီးရှိတယ်ဒါပေမဲ့ဒီလိုအချိန်ကိုတီးတက်ဖျားတွေဖယ်ထားပြီးတော့ဖျားသခင်ထံမှာကျမတို့တိုးဝင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အချိန်ကမိတ်ဆွေအတွက်တန့်ရှင်းတဲ့အချိန်ဖြစ်တယ်ဒီအချိန်မှာမိတ်ဆွေဖျားကိုအာယုံဆိုင်ရမယ်ဖျားသခင်ကိုကျမတို့ရဲ့ချီးမွမ်းခြင်းတွေပေးအပ်ရမယ်အဲ့ဒီအချိန်မှာဖျားကမိတ်ဆွေအသက်တာအတွက်လိုအပ်တဲ့စကားကိုပြောမှာဖြစ်တယ်အမေကျမတို့ဖះအောင်အာယုံမဆိုင်ဖ ೇನೆ အခြားအရာတွေကိုကျမတို့အာယုံဆိုင်နေဆိုရင်ဖះပြန်ဘလောက်ပဲကျမတို့ကိုပြောနေပြောနေကျမတို့ကြားနိုင်ဖို့ရန်တော့ခဲရင်တာဖြစ်တယ်အဲဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကိုလည်းပဲအားလုံးပဲအာယုံဆိုင်ပြီးတော့အတူတကွနားထောင်ရအောင်အမေအဲ့တော့ကျမအနေနဲ့လည်းဒီနေ့မှဖះရဲ့နှုတ်ကပတ်တော်ကိုယူဆောင်လာတယ်ဒီနှုတ်ကပတ်တော်မိတ်ဆွေအသက်တာကိုကောင်းကြီးဖြစ်စေလိမ့်မယ်လို့ကျမအထူးပဲယုံကြည်တယ်ကျမတော်လည်းဒါဟာစိန်ခေါ်မှုဖြစ်စေတဲ့နှုတ်ကပတ်တော်ဖြစ်တယ်အချို့လူတွေကကိုလုံနိုင်တဲ့အရာတစ်ခုကိုလုံနေပြီးသားအရာတစ်ခုကိုဟောပြောရဲဆိုရင်သူတို့အတွက်ကတိတ်ပြီးတော့စိန်ခေါ်မှုမရှိဘူး။ဒါပေမဲ့ဒီနေ့ဒီနှုတ်ကပတ်တော်ကတော့တေချာတယ်။မိတ်ဆွေအထူးစိန်ခေါ်မှုဖြစ်စေနှုတ်ကပတ်တော်ဖြစ်လိမ့်မယ်လို့ကျွန်မယုံကြည်တယ်။ကျွန်မနဲ့အတူမာကုအခန်းကြီး7အငယ်30 31ကိုအတူတူဖတ်ကြည့်ရအောင်။တနှစ်တော့တင်းဤဖျားခင်သာရဖျားကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသည်များအစွမ်းတတိရှိသည်များနှင့်ချလော့ဤပညာသည်ပထမပညာဖြစ်၏ထိုမှတပါကိုနှစ်ဆိုင်သောသူကိုကိုနှစ်အမြတ်ချလော့ပူသောပညာသည်ပထမပညာနှင့်သဘောတူ၏ဤပညာတို့ထက်သာ၍ကြီးမြတ်သောပညာမရှိဟုပြန်ပြောတော်မူ၏အာမင်အဲ့တော့ဒီကျမ်းစာကလူတယောက်ကယေရှုစီကိုလာပြီးတော့ပြောတယ်ကိုယ်တော်တဲ့ကျွန်တော်တို့နော်ဘေးပြည့်ညက်တကာတွေထဲမှာဘေးပြည့်ညက်ကအမျက်ဆုံးဖြစ်တယ်လေလို့မေးတယ်အဲ့တော့မောရှိခေတ်ကာလတုန်းကဘုရားခင်ကလူသားကိုပေးခဲ့တဲ့ပြည့်ညက်တော်ကြီးရှိရဲ့ပြည့်ညက်တော်၁၀ပေါင်းနော်အားလုံးလည်းပဲသိကြလိမ့်မယ်အဲ့ဒီယေရှုကိုအဲ့ဒီထဲမှာဘေးပြည့်ညက်ကအမျက်ဆုံးလဲလို့ဒီလူကလာပြီးတော့မေးတာဖြစ်တယ်အဲ့ဒီအခါမှာယေရှုကိုယ်တိုင်ကပြန်ပြီးတော့ဖြေတဲ့အရာဖြစ်တယ်ပြည့်ညက်တော်ဆိုတာဒီတနည်းအားဖြင့်လူသားကိုဘုရားခင်စောင့်ထိန်စေခြင်းနဲ့အရာဖြစ်တယ်ကျမတို့ရဲ့အသက်တာထဲမှာမဖြစ်မနေရှိရမယ့်အရာကျမတို့ရဲ့အသက်တာထဲမှာဒီလိုမျိုးပြည့်ညက်တွေကိုစောင့်ရှောက်ဖို့ဖះမျော်လင့်တဲ့အရာဖြစ်တယ်အဲ့တော့ကျမတို့အားလုံးเนาะဒီမှာရှိနေညီကောင်တို့အားလုံးလှုပ်ဆောင်ရမယ့်အရာကျမတို့ရဲ့အသက်တာထဲမှာမရှိမဖြစ်ရှိရမယ့်အရာတစ်ခုဖြစ်တယ်အဲ့တော့ယေရှုကအဲ့ဒီပြည့်ညက်တွေထဲမှာအမျက်ဆုံးကဘာလဲလို့မေးတဲ့အခါမှာယေရှုပြန်ဖြေတဲ့အရာဖြစ်တယ်ပထမဦးဆုံးကတော့ဖရာသခင်ကိုချစ်ရတယ်။စိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနဲ့ချစ်ရတယ်။ဒုတိယအနေနဲ့ကတော့ကိုနှစ်ဆွဆိုင်သောသူကိုကိုနှစ်အမြချစ်ရတယ်။အဲ့တော့ဖရာကိုချစ်ရမယ်အချင်းချင်းကိုချစ်ရမယ်ဆိုတဲ့ပြည့်ညက်ချက်ကအမျက်ဆုံးပြည့်ညက်ချက်ဖြစ်တယ်လို့ယေရှုကပြောလိုက်။ဒီပြည့်ညက်ချက်ကိုကျမတို့အားလုံးပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်ငါတို့ရဲ့အသက်တာထဲမှာဒီပြည့်ညက်ချက်ကိုငါတို့တကယ်ပဲလုံဆောင်နိုင်သလားပြောရတာတော့အရင်မဲ့လွယ်တယ်လူလူချင်းကိုချစ်ပါလို့ပြောရတာတရားဟောရတာနော်နားထောင်ရတာတိတ်ကိုလွယ်တဲ့အရာတစ်ခုဖြစ်တယ်ဒါပေမဲ့တကယ်လက်တွေ့လုပ်တဲ့အခါမှာတော့ထင်သလောက်မလွယ်ဘူးဖြစ်တယ်ဟုတ်လားမဟုတ်ဘူးလားနော်အဲ့တော့ကျမတို့တကယ်လို့ဒီနေ့ကျမပြောပါတယ်ဒီနှုတ်ကပတ်တော်မိတ်ဆွေရဲ့အသက်တာတော့စင်ခုံမှုဖြစ်စေလိမ့်မယ်လူလူချင်းချစ်ဖို့ရန်အတွက်ဘုရားခင်အလိုရှိရယ်ဘုရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ချစ်ဖို့ရန်အတွက်ဘုရားသခင်အလိုရှိတာဖြစ်တယ်အဲ့တော့ဒီဟာကရွှေပြည့်ညက်ချက်ဖြစ်တယ်ကျမတို့စောင့်ထိန်ရမယ့်အရာတစ်ခုဖြစ်တယ်ကျမတို့ကမလုပ်ချင်ဘူးမလုပ်နိုင်ဘူးဆိုပြီးတော့ထားကြည့်လို့ရတဲ့အရာတစ်ခုမဟုတ်ဘူးကျမတို့ရဲ့အသက်တာထဲမှာဒီအရာကိုလုပ်ဖို့ရန်အတွက်နော်ဖျားကငါမိတ်မာထားတဲ့အရာတစ်ခုဖြစ်တယ်
အစင်ပြေလို့မပြေမလုံးနဲ့လို့ပြောခဲ့တာမဟုတ်ဘူးဖြစ်တဲ့အတွက်ကျမတို့ဒီအရာနဲ့ပတ်သက်ပြီးအစင်ဒီဇိုင်းကြည့်ရှုနေဖို့လိုအပ်တယ်ကိုယ့်ရဲ့အသက်တာဟင်းမှာအာမင်အဲ့တော့ဒီမှာဒီကျမ်းစာလေးမှာသုံးထားတဲ့အရာကိုကျမအရင်သဘောကျတယ်ဘာပြောလဲဆိုလို့ရှိရင်ဒုတိယပြည့်ညက်ဒီပထမပြည့်ညက်နဲ့သဘောတူဤတဲ့နော်ဒီအချက်ကသိစိတ်ဝင်စားစရာကောင်းတဲ့အချက်ဖြစ်တယ်အဲ့တော့ဒီပြည့်ညက်ချက်နှစ်ခုဟာတစ်ခုနဲ့တစ်ခုဆက်စပ်မှုရှိနေတယ်တဲ့တစ်ခုနဲ့တစ်ခုဟာသဘောတူပြီးမှဖြစ်လာတယ်အဲ့တော့ဖျားကိုချစ်တယ်ဆိုရင်လူတွေကိုမချစ်ဖဲနဲ့နေလို့မရဖျားကိုချစ်တဲ့မြစ်တာကကျမတို့ရဲ့အထင်မှာတကယ်ရှိတာမှန်နေဆိုရင်လူတွေကိုချစ်တဲ့မြစ်တာကလည်းကျမတို့ရဲ့အထင်မှာရှိကိုရှိလိမ့်မယ်ဒီလိုပဲကျမတို့ဒီလူတွေကိုချစ်ပြတယ်ဆိုရင်လူတွေကိုတကယ်ချစ်တာမှန်နေဆိုရင် automatic ဖျားကသိတယ်သူ့ကိုလည်းချစ်တယ်ဒီနှခုကသဘောတူတဲ့အရာဖြစ်တဲ့ချိတ်ဆက်မှုရှိနေတဲ့အရာဖြစ်တယ်ဆိုတော့ကျမတို့အရင်ဆုံးနားလည်ဖို့လိုအပ်တယ်အဲ့တော့အကျိုးကကျွန်တော်ဖះဝဲချစ်တယ်လူတွေကတော့မချစ်နိုင်ဒါဆိုရင်မဖြစ်နိုင်ဘူးဖြစ်တယ်သင်ဖះကိုတကယ်မချစ်သေးဘူးကျိုးလာပြောတယ်ကျွန်တော်လူတွေကတော့မြစ်တာပြနိုင်တယ်ဒါပေမဲ့ဖះနဲ့ပတ်သက်ပြီးကျွန်တော်ဖះတကယ်ချစ်လားမချစ်လားမသိဘူးဒါလည်းမဖြစ်နိုင်ဘူးဖြစ်တယ်သင်လူတွေကိုတကယ်ချစ်တယ်ဆိုရင်ချစ်နိုင်ဖို့ဆိုတာကဖျားကိုချစ်မှပဲဖြစ်နိုင်တဲ့အရာတစ်ခုဖြစ်တယ်။အဲ့တော့ဒီနှစ်ခုဟာသဘောတူလျက်ရှိတယ်။အဲ့တော့ကျမတို့ပထမဦးဆုံးဖျားသခင်ကိုချစ်ခြင်းနဲ့ပတ်သက်ပြီးတော့ကျမတို့အရင်ဆုံးကြည့်သွားခြင်း။အဲ့တော့ဖျားသခင်ကိုချစ်ခြင်းကိုဖျားကဒီမှာသုံးထားတယ်။စိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတိရှိသမျှနဲ့ချစ်ပါ။အဲ့ဖျားကလူသားကိုသူ့ကိုချစ်ဖို့ရန်အတွက်လိုလားတဲ့။ကျန်တယ်မှာဖခင်သူ့ကိုချစ်ပါလို့ပြောတာဒီကြိမ်မဲမဟုတ်ဘူးအကျဉ်းကျိန်ဖခင်ကပြောခဲ့တာဖြစ်တယ်ဓမ္မဟောင်းကာလမောရှိရဲ့ပြည့်ညက်ချက်မှာခရေကနေပြီလေလူသားတွေကိုဖခင်ကသူ့ကိုချစ်ဖို့ရန်အတွက်မှာခဲ့တယ်ဖခင်ကလူသားကိုသူ့ကိုချစ်ဖို့ရန်အတွက်တောင်းဆိုတယ်ကျမတို့ကြည့်ကြည့်မယ်ဆိုရင်ဗျာဒိတ်ကျမ်းခန်းကြီး1မှာအငယ်1ကနေ9မှာကြည့်မယ်ဆိုအေဖက်အသင်းတော်အေဖက်အသင်းတော်ဖခင်ပြောတဲ့စကားကျမနဲ့တူဖက်ကြအငယ်1ကနေ4အတူတူကဖတ်ကြည့်မယ်1 2 3ဧဖက်မြို့၌ရှိသောအသင်းတော်ဤတမန်ကိုဤသို့ရေး၍မှားလိုက်လောလက်ရလက်၌ကြဲခုနှလုံးကိုကန်၍ရွှေမိကခုနှလုံးအလင်း၌သွာလာသောသူဤအမိန်တော်ကသင်သည်အကျင့်ကျင့်ခြင်းပင်မန်းစွာလှုပ်ဆောင်ခြင်းတီးခန့်ခြင်းကိုငါသိ၏သင်သည်မတရားသောသူတို့ကိုလက်မခံကြောင်းကို၎င်းတမန်တော်မဟုတ်ဘဲတမန်တော်ဖြစ်ရောင်ဆောင်သောသူတို့ကိုစစ်ဆေး၍လှည့်ဖြားသောသူဖြစ်သည်ဟုသိကြောင်းကို၎င်းခန္ဒီနှင့်ပြည့်စုံ၍ငါ၏နာမကြောင့်စင်ရေးခံ၍အာမလျောကြောင့်ကို၎င်းငါသိ၏သို့တော်လေသင်သည်ရှေးဥစွာသောချစ်ချင်းနှင့်တာယော့ပြီးဟုသင်၌အပြစ်တင်เสียရှိ၏အဲ့တော့ဖခင်ကအေဖက်အသင်းတော်ကိုအပြစ်တင်ထားတယ်။ဘာကြောင့်မို့လို့လဲ။သူတို့ကအားနည်းချက်တွေရှိနေလို့မဟုတ်ပါဘူး။နော်သူတို့ကဖခင်အတွက်ပင်ပန်းစွာလှူဆောင်ခြင်းရှိတယ်။တီးခန့်ခြင်းရှိတယ်။ကောင်းတဲ့အကျင့်နဲ့ပြည့်ဝတဲ့အသင်းတော်ဖြစ်တယ်။နော်သူတို့ရဲ့အသင်းတော်ထဲမှာမတရားတဲ့လူတွေကိုလက်မခံဘူး။တမာတရားနဲ့မညီတဲ့ဟောပြောမှုတွေကိုသူတို့လက်မခံဘူး။ဖခင်ရဲ့နာမကြောင့်မို့သူတို့ဆင်းရဲခံတယ်။အဲ့ဒီခါမှလည်းအားမလျော့ဘူး။ပြည့်စုံတဲ့အသင်းတော်တစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီသင်တော်ကိုယေရှုကဘာပြောလဲဆိုလို့ရှိရင်သင်သည်တဲ့အပြစ်တင်စရာတခုတော့ရှိတယ်တဲ့အဲ့ဒါကဘာလဲဆိုတော့ရှင်းဦးမြစ်တာယောဘီအဲ့တော့ကျမရဲ့အသက်တာမှာဖခင်သခင်ကမြစ်တာယောရင်အပြစ်တင်တယ်ဆိုတာကိုတွေ့မြင်ရတယ်ဒီလိုကျမတို့ကဖခင်သခင်ကိုချစ်တဲ့မြစ်တာအပြစ်ရှိရလားဖခင်ကကျမတို့စီကနေအလွန်ငွေပဲတောင်းတာမဟုတ်ဘူးကိုယ်ခွေချင်းရစ်ကိုပူဇော်ဖို့ပဲတောင်းတာမဟုတ်ဘူး။တချင်းစုံဖို့ပဲတောင်းတာမဟုတ်ဘူး။ကိုတော့ကျမတို့အတူတကွခုလို online ဖခင်เจ้าကိုတက်ဖို့ရန်အတွက်ပဲတောင်းဆိုတာမဟုတ်ဘူး။စူတောင်းဖို့ပဲတောင်းဆိုတာမဟုတ်ဘူး။ဖခင်ကအရင်ဆုံးကျမတို့သူ့ကိုချစ်ဖို့ရန်အတွက်တောင်းဆိုတဲ့ဖခင်သခင်ဖြစ်တယ်။အာမင်။အဲကျမတို့ကဖခင်ကိုချစ်တဲ့မြတ်တာမလျော့ဖို့ရန်အတွက်လိုအပ်တယ်။ဘာကြောင့်လဲဆိုတော့ဖခင်သခင်သည်ချစ်ခြင်းမြတ်တာဖြစ်တော်မူ၏။ဖယားသခင်ကိုယ်တိုင်ကကျမတို့ကိုချစ်တော်ကြောင့်ကျမတို့ကိုချစ်တဲ့အတွက်သူ့တပါးရီတော့သားတော်ယေရှုကိုကျမတို့ကိုပေးခဲ့တဲ့အတွက်ကျမတို့ဖယားသခင်ဟာမြစ်တာနဲ့ပြည့်စုံတဲ့ဖယားဖြစ်တဲ့အတွက်ကျမတို့စီကနေလည်းသူလိုချင်တယ်ကျမတို့ရဲ့ချစ်ခြင်းမြတ်တာဖြစ်တယ်။ဒါကြောင့်မို့ဒီလိုမျိုးပြောတယ်တိကောခန်းကြီး73မှာမြစ်တာမပါရင်အချင်းကြီးဖြစ်တယ်တဲ့
ဒီနေ့လူကားတယ်ဘလောက်ပဲဖရတော့ဖိုးခပေးပေးဘလောက်ပဲကိုကိုကိုနော်တိုင်ပေါ်မှာမီးရှို့ပြီးတော့ပဲအသေးခန့်ခန့်ဘလောက်ပဲနော်ကောင်းတဲ့အရာတွေကိုဖရကိုပေးအပ်ပေးအပ်မေတ္တာမပိုင်အချင်းကြီးဖြစ်တယ်အဲ့တော့ကျမတို့ဒီဖရသခင်ကိုချစ်တဲ့မေတ္တာမယော့ဖို့ရန်တော့လိုအပ်တယ်ကျမတို့ရဲ့နှလုံးသားကအမြဲတမ်းမေတ္တာနဲ့တောက်လောင်နေဖို့ရန်တော့လိုအပ်တယ်အဲ့တော့မေတ္တာနဲ့ပြည့်စုံတဲ့နှလုံးသားဆိုဘယ်လိုမျိုးလဲစင်နှလုံးကျွမ်းဖျောက်ချစ်တယ်ဆိုတာဘယ်လိုမျိုးလဲကျမတို့ရဲ့နှလုံးသားကဖရာသခင်အပေါ်မှာအမြဲတမ်းတောင့်တနေဖို့ရန်အတွက်လိုအပ်တယ်ဖရာကိုချစ်တဲ့သူဟာဖရာကိုအမြဲတမ်းရှာတဲ့သူဖြစ်တယ်ဆာလံ42ကဆာလံစရာဒါဝိဒ်ရဲ့နှလုံးသားမျိုးဖြစ်တယ်ဆာလံစရာဒါဝိဒ်ကပြောတယ်သမင်တရေသည်ရေစီးသောချောင်းကိုတောင့်တတဲ့ကဲ့သို့အကျွန်ုပ်၏ဝိညာဉ်သည်ကိုရောကိုတောင့်တပါ၏ငါ၏ဝိညာဉ်သည်ဖရာခင်တည်ဟူသောအသက်ရှင်တော်မူသောဖျားကိုငတ်လိုက်အဘေကာလမှာဖျားသခင်ထံတော်သို့ရောက်၍မျက်နှာပြရရအံ့နေအချစ်ချင်းမြတ်တာဆိုတာဒီကျမတို့ဖြစ်ချင်းဖြစ်တယ်ကျမတို့ဒီချစ်ချင်းမြတ်တာဖျားသခင်နဲ့ကျမတို့ပုံတဲ့အညီဖန်ဆင်းတာဖြစ်တယ်ကျမတို့ဒီချစ်ချင်းမြတ်တာရှိတော်သူတွေဖြစ်တယ်ဖျားသခင်ကိုချစ်မှပဲကျမတို့ဒီဖျားသခင်နဲ့ပတ်သက်ပြီးတော့ကျမတို့အထဲမှာမြတ်တာဟာပြတာမှပဲကျမတို့ဒီကျမတို့ရဲ့ဖြစ်ချင်းအစ်စ်အမှန်ကိုမြင်ရမှာဖြစ်တယ်။ကျမတို့ဒီမေတ္တာရှိမှပဲကျမတို့ရဲ့အထဲထဲမှာ satisfy ဖြစ်တယ်။ပြည့်ပြည့်စုံနေဆိုတဲ့အရာကိုခံစားရတာဖြစ်တယ်။ဒါကြောင့်မလို့ဒီမှာပြောတဲ့သမင်တရားယေရှုတို့၆တောင်းတတဲ့ကဲ့သို့ကျွန်တော်ရဲ့ဝိညာဉ်ကိုရောကိုတောင်းတပါသည်။အဲ့တော့ကျမတို့ရဲ့အထဲမှာဖျားကိုမချစ်ဘူးဆိုကျမတို့ရဲ့ဝိညာဉ်ကကွက်လက်ဖြစ်နေတယ်။အထဲထဲမှာ satisfy မဖြစ်ဘူး။ကျင်းနဲ့ရောက်ရဲမှုမရှိနိုင်ဘူးဖြစ်တယ်။ချစ်ချင်းမေတ္တာကကျမတို့ကိုရောက်ရဲစေတယ်။ကျမတို့ရဲ့ဆန္ဒတွေကိုပြည့်ဝစေတယ်။ချစ်ချင်းမေတ္တာကကျမတို့ကိုပူးဆောင်ပြီးတော့လမ်းပြတာဖြစ်တယ်။ကျမတို့ကဖခင်ကိုချစ်လာပြီဆိုရင်ကျမတို့ဘေးလမ်းကိုလိုက်ရမလဲ။ဘေးဥစ္စာတွေကိုမလုပ်ရဘူးလေ။ဘေးအရာတွေကိုလုပ်ရမလဲ။ဘေးအရာတွေကိုဖခင်သခင်မကြိုက်ဘူးလေဆိုတဲ့အရာကကျမတို့သိလာတာဖြစ်တယ်။မေတ္တာကကျမတို့ကိုဥစားတယ်မေတ္တာကကျမတို့ရဲ့ဖြစ်ချင်းဖြစ်တယ်မေတ္တာကကျမတို့ကိုရောက်ရဲစေတယ်အဲ့တော့ဒီနေ့ကျမတို့ကဖရာသခင်ကိုချစ်တဲ့မေတ္တာမရှိဘူးဆိုရင်ကျမတို့ရဲ့အထင်းမှာကွက်လက်ဖြစ်နေလိမ့်မယ်ကျမတို့ဘေးလမ်းကိုလိုက်လို့လိုက်ရမှန်းမသိတွေ့ဝေမှုတွေနဲ့ဖြစ်နေလိမ့်မယ်ဖရာသခင်ကိုချစ်တဲ့မေတ္တာကျမတို့ရဲ့တက်တာတွေမှာမယောဖို့ရအတွက်ဒီနေ့ပြင်ဆင်စေချင်တယ်ဖရာကိုကျမတို့ပို့ပြီးချစ်ဖို့ရအတွက်ဖရာရဲ့အနာကိုကျမတို့လာမရဖယားကိုကျမတို့ရှာမရကျမတို့ဒါကြောင့်မလို့ဒီဆာလ42ကဆရာဆာလဆရာကပြောတယ်ကိုရောကိုကျွန်တော်ရှာတယ်ကိုရောကိုကျွန်တော်ငတ်လာပါတယ်သူရဲ့ဖယားသခင်ကိုရှာဖွေမှုဖယားသခင်ကိုတောင်းတမှုကို तू ဖော်ပြတာဖြစ်တယ်ဒီနေ့ကျမမေးချင်တယ်ကျမတို့ဖယားသခင်ကိုရှာနေရဲ့လားကျမတို့ဖယားသခင်ကိုငတ်မို့ရဲ့လားဖယားသခင်ကိုကျမတို့မရှာတော့ဘူးဖခင်ကိုကျမတို့အနေဝေးသွားပြီဆိုရင်ဖခင်ကိုချစ်တဲ့မေတ္တာတွေအေးသွားနိုင်တာဖြစ်တယ်။အေးဖတ်သင့်တော်လို့ပဲရှင်ဦးမေတ္တာယော့သွားနိုင်တယ်။မေတ္တာယော့လို့ရှိရင်ကျမတို့ဟာလုံလီရရမှာအဆင်မပြေတော့ဘူးဖြစ်တယ်။ငါဆိုတဲ့အတ္တစိတ်တွေကပို့ပြီးလို့ရှိမှရောက်လာတယ်။ဖခင်ကိုချစ်တဲ့စိတ်တွေယော့လာတဲ့အခါဖခင်တကယ်ပြည့်ညတ်တော်တွေလိုက်ဖို့ရင်တော့အယံမဲ့ခက်ခဲလာတယ်။ကျမတို့ရဲ့အထင်မှာ emptiness ဆိုတဲ့ဘာမှမရှိတယ်လို့မျိုးခံစားစိတ်ကရှိမှနေရာယူလာမှာဖြစ်တယ်။သူဖခင်ကိုကျမတို့ချစ်ဖို့ရန်အတွက်လိုအပ်တယ်။ဖခင်ကိုချစ်ဖို့ဆိုတာဒီဖခင်ကကျမတို့ကိုဘလောက်ထိချစ်လဲဆိုတာကိုအရင်ဆုံးကျမတို့သိဖို့ရန်လိုအပ်တယ်။ဖခင်ကကျမတို့ကိုချစ်တဲ့မေတ္တာကိုကျမတို့သဘောပေါက်မှပဲဖခင်ကိုများဆိုတာကျမတို့ကပြန်လေးချစ်တတ်မှာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ကဖခင်ရဲ့မေတ္တာကိုနေ့တိုင်းမှာခံယူရတဲ့သူတွေဖြစ်ဖို့လိုတယ်။နေတိုင်းမှာသူ့ရဲ့နှုတ်ကပတ်တော်အဖြစ်ဖခင်ကကျမတို့ကိုဘလောက်ချစ်လဲဆိုတဲ့အရာကိုဖော်ပြနေတာဖြစ်တယ်။အဲ့ဒီမေတ္တာထဲမှာကျမတို့ကအသက်ရှင်ဖို့လိုအပ်တယ်။ကျမတို့ဒီဖခင်ကိုအရင်ချစ်ကြအောင်ငါတင်တို့ကိုအရင်ချစ်တယ်လို့နှုတ်ကပတ်တော်ကပြောတဲ့အတိုင်းပဲသူကျမတို့ကိုအရင်ချစ်တဲ့အရာကိုကျမတို့ကခံယူဖို့ရန်အတွက်လိုအပ်တယ်။ဒီနှုတ်ကပတ်တော်ထဲမှာဖခင်ကသူ့ရဲ့ချစ်ချင်းမေတ္တာတွေကိုရေးသားထားတာဖြစ်တယ်။ဒီကျမ်းစာတအုပ်လုံးကဖခင်ရဲ့လူသားကိုပေးတဲ့ချစ်ချင်းမြတ်တာစာတွေဖြစ်တယ်အဲ့တော့ကျမတို့ကဒီအောင်ဖတ်တဲ့အခါမှာဘယ်သူပါဖြစ်လဲဘယ်သူကဘယ်လိုမျိုးကောင်းနေမကောင်းဘူးဆိုတဲ့အရာကိုကျမတို့ကဒီနေ့တော့ဆုံးဖြတ်ဖို့ရန်တော့မဟုတ်ဘဲနဲ့ဖ
ဖယားသခင်ဟာဘလောက်ပင်စိုးဝါးတဲ့လူဖြစ်ပါစေဖယားသခင်ဟာဘလောက်ပဲအားနည်းတဲ့သူဖြစ်ပါစေသူဘလောက်ကြီးချစ်ပြီးတော့အဲ့ဒီလူသားကိုပြန်လေကဲတင်နေဆိုတဲ့အကြောင်းကိုကျွန်တော်တို့ကကြည့်ရှုရမှာဖြစ်တယ်ဒီရာကဖယားသခင်ရဲ့ love letter ဖြစ်တယ်ကျွန်တော်တို့ကိုပေးတဲ့ဖယားသခင်ချစ်ချင်းမြတ်တာစာဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ရှင်သန်ဖို့လိုအပ်တယ်ဖခင်ရဲ့မျက်မှောက်တော်ထဲမှာကျမတို့နေဖို့လိုအပ်တယ်ဖခင်ရဲ့မြစ်တာနဲ့ကောင်းမြတ်ခြင်းကိုနေရတိုင်းမှာကျမတို့ခံယူဖို့ရန်အတွက်လိုအပ်တယ်ဟာလေလုယအဲ့ဒီမှာကျမတို့နေထိုင်လာပြီဆိုရင်တန်ဖခင်သခင်ကိုပို့ပြီးတော့ချစ်နိုင်တဲ့သူဖြစ်လာနိုင်တယ်ဟာလေလုယအဲ့တော့ကျမတို့ဖခင်ကိုချစ်လာပြီဆိုရင်ဒုတိယအနေနဲ့ဒီနေ့မှာကျမအဓိကပြောချင်တဲ့အရာမိမိကိုယ်ကိုချစ်တဲ့ကဲတော့သူတစ်ပါးကိုချစ်နိုင်လာမှာဖြစ်တယ်ဖခင်ရဲ့မြစ်တာကိုသင်မသိဘူးဖခင်ရဲ့ကိုပြန်ပြီးတော့သင်နဲ့ကျမမချစ်တတ်ဘူးဆိုရင်သူများကိုချစ်ဖို့ဆိုတာကဘလို့မှမဖြစ်နိုင်တဲ့အရာတစ်ခုဖြစ်တယ်ဘာဖြစ်လဲတည်ဆုံးတဲ့ဖခင်သခင်နဲ့တည်ဆုံးတဲ့ဖခင်ရဲ့မြစ်တာကိုနားမလဲတဲ့လူတစ်ယောက်ကဘလို့မှမပြည့်စုံတဲ့လောကသားတွေကိုချစ်နိုင်ဖို့ဆိုတာမဖြစ်နိုင်ဘူးဖြစ်တယ်အခုလိုမျိုးပန်ဒမစ်နော်ကပ်ရောဂါတွေဒီကာလလူသားတွေကတဦးနဲ့တဦးမေတ္တာပြဖို့အရင်မေးလိုအပ်ပါတယ်။ဒါပေမဲ့ဘသူတွေကမေတ္တာပြမယ်။ဖယားခင်ကိုတိတဲ့သူဖယားရဲ့မေတ္တာကိုသဘောပေါက်တဲ့သူတွေကတာလေ။သူမေတ္တာပြနိုင်မှာဖြစ်တယ်။အဲ့တော့အဲ့ဒီမေတ္တာကိုကျမတို့ကလောကသားတွေစီယူဆောင်သွားဖို့ဆိုတာဖယားခင်ရဲ့မေတ္တာနားလေသဘောပေါက်ပြီးတော့သူတပားကိုချစ်ဖို့ရန်အတွက်ဆုံးဖြတ်ချဖို့ရန်သိကိုအရေးကြီးတာဖြစ်တယ်ကျမပြောပြချင်တယ်ဖယားခင်ကဒီလိုပြောတယ်သူများကိုချစ်တဲ့အခါမှာဘယ်လောက်ချစ်ရမလဲဖယားခင်ကိုချစ်တာကတော့စိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတိရှိသမျှနဲ့ချစ်ရဒါပေမဲ့သူတစ်ပါးကိုချစ်တဲ့အခါမှာဘယ်လိုချစ်ရမလဲစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတိရှိသမျှနဲ့ချစ်ပါလို့တော့မပြောထားဒါပေမဲ့ကိုနဲ့ဆက်ဆိုင်တော့သူကိုကိုနဲ့အမျှချစ်ရမယ်ကိုကိုကိုချစ်တယ်လို့ပဲသူများကိုချစ်ရမယ်အဲ့တော့ကိုကိုကိုချစ်တယ်လို့သူများကိုချစ်ရမယ်ဆိုတဲ့အခါမှာကျမတို့ဒီကိုကိုကိုဘယ်လောက်ချစ်လဲဆိုတဲ့အရာစမ်းစစ်ဖို့ရန်အတွက်သိကိုအရေးကြီးသွားပြီဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အချို့လူတွေကသူများကိုမချစ်နိုင်တာကိုကိုကိုမချစ်နိုင်လို့ဖြစ်တယ်ကိုကိုကိုမှန်နဲ့ကြည့်တဲ့အခါမှာမကြိုက်နိုင်ဘူးဖြစ်တယ်ကိုကိုကိုအားလေးကြည့်ရင်မြင်နေတယ်ငါမပြည့်စုံဘူးငါမကောင်းဘူးငါကွာလိုအပ်ချက်တွေရှိလိုက်တာကိုကိုကိုခွင့်မလွတ်နိုင်ဘူးကိုရဲ့အတိတ်ကအမှားတွေကိုရဲ့အားနေသွားတဲ့အရာတွေလွန်ကျူးမိခဲ့တဲ့အရာတွေဒီအရာတွေကိုပြန်ပြီးတော့မြင်ပြီးတော့ကိုကိုကိုခွင့်မလွတ်နိုင်တဲ့အခါမှာသူများကိုလည်းခွင့်မလွတ်နိုင်မှုဖြစ်တယ်ကိုကိုကိုတံပိုးမထားတဲ့အခါမှာကိုကိုကိုဖြစ်တယ်လို့ပဲနော်ထားထားပြီးတော့အသက်ရှင်တဲ့အခါမှာသူများကိုလည်းတံပိုးမထားတတ်ဘူးဖြစ်တယ်ကိုကိုကိုနေဖယားသခင်ချစ်တဲ့လူတယောက်အနေနဲ့မမြင်တဲ့အခါမှာသူများကိုလည်းဖယားချစ်တဲ့လူအနေနဲ့ကျမတို့မမြင်နိုင်ဘူးဖြစ်တယ်ဒါကြောင့်ကျမတို့ဒီကိုကိုကိုအရင်ဆုံးချစ်ဖို့လိုတယ်သူများကိုချစ်ဖို့ဆိုတာကအဲ့တော့လူတွေကကိုကိုကိုချစ်တယ်လို့ကျမပြောလို့ရှင်ဟာဆရာမလေးကွာဖယားခင်ကတော့ကျမတို့ကိုကိုကိုချစ်ဖို့မလိုလားဟုတ်တယ်။ဒါဆိုရင်အတ္တကြီးတဲ့အရာဖြစ်သွားမှာကိုကိုကိုချစ်တဲ့အရာကိုလေလူတွေကဘယ်လိုမြင်လဲဆိုမကောင်းတဲ့အရာတစ်ခုလိုမျိုးမြင်တယ်။ဒီမှာယေရှုကပြောတဲ့အခါမှာသူတို့ကိုချစ်တဲ့အခါမှာကိုကိုကိုချစ်တဲ့လူချစ်ရမယ်လို့သုံးလုံးထားတာအခြားကြောင့်မဟုတ်ဘူးဖြစ်တယ်။ဖယားခင်သိတယ်ကျမတို့ဒီကိုကိုကိုချစ်ဖို့ရန်အတွက်အရန်ပဲခက်ခဲကြတဲ့လူတွေဖြစ်တယ်ဆိုတာဖယားခင်ဒီနေ့မှာဘုရားသခင်မိတ်ဆွေကိုအလင်းဖွင့်ပြခြင်းတယ်ကိုကိုကိုချစ်ပြီးကိုကိုကိုတန်ဖိုးထားပြီးကိုကိုကိုခွင့်လွတ်လက်ခံတော်သူဖြစ်ဖို့ရန်အတွက်ဘုရားသခင်မိတ်ဆွေကိုအလင်းဖွင့်ပြခြင်းတာဖြစ်တယ်။ဘာကြောင့်လဲဆိုကိုကိုကိုတန်ဖိုးမထားတဲ့သူကဘလို့နီးနေမှသူများကိုတန်ဖိုးထားနိုင်တဲ့သူဖြစ်မှာမဟုတ်ဘူး။အဲ့တော့ကျမတို့ကကိုကိုကိုတန်ဖိုးထားဖို့ဆိုတာတွေကကျမတို့ဒီယေရှုခရစ်တော်မပါဘူးဆိုရင်မျောလင်းချက်တော့မရှိတဲ့သူတွေပါကျမတို့ကိုယ့်ကိုယ်ကြည့်တဲ့အခါမှာမကြိုက်တာအားမရတာဒီအရာတွေကလေကျမတို့ရဲ့
ချစ်ချင်းကိုကြည့်မယ်ဆိုရင်တော့ဖြစ်သင့်ပါတယ်။ကျမတို့ရလွန်ကျူးခဲ့တဲ့အရာကျမတို့အားနေခဲ့တဲ့အရာဒီအရာတွေကကျမတို့ပဲအသိဆုံးဖြစ်တယ်။အဲယေရှုမပါဘူးဆိုရင်ဒီအခြေအနေမှာကျမတို့ကိုယ့်ကိုနှစ်သက်စရာဘာအကြောင်းမှမရှိဘူး။ဒါပေမဲ့ကျမတို့အခုဖြစ်ချင်းထဲမှာကျမတို့ရလှုပ်ဆောင်နေခြင်းဟာကျမတို့အားနေတဲ့အရာတွေဟာခရစ်တော်ရဲ့အသွေးတော်အဖြစ်ယေရှုခရစ်တော်ဖျက်ကားတိုင်းပေါ်မှာခံခဲ့ပြီးတော့ဒီနေ့အပြစ်ကိုယူဆောင်ပေးခြင်းအဖြစ်ကျမတို့ဒီပြည့်စုံသောသူတွေဖြစ်လာပြီဆိုတာကိုသိရင်တော့ဒီကျမတို့ဟာကိုယ့်ကိုယ်ကိုချစ်နိုင်လာမှာဖြစ်တယ်အဲ့တော့ကျမတို့က legal ground ဆိုတဲ့ဒီနေ့ဥပဒေအရကျမတို့ဟာမတည့်ရတဲ့အခါမှာကိုယ့်ရဲ့ဖြစ်ချင်းနဲ့မတည့်ရရမဟုတ်ဘူးယေရှုရဲ့လုတ်ပီးခဲ့သောအရာအဖြစ်မတည့်ရရတာဖြစ်တယ်ယေဇကျေလအခန်းကြီး16မှာဖခင်သခင်ကသူ့ရဲ့နှလုံးသားကိုဖော်ပြတယ်ဣသရေလလူတွေနဲ့ပတ်သက်ပြီးဖခင်ကသူ့ရဲ့နှလုံးသားကိုဖော်ပြတယ်ယေဇကျေလအခန်းကြီး16အငယ်4ကနေ9မှာကျမတို့ကြည့်မယ်ဆိုရင်တဲ့ကိုဖွာခြင်းအကြောင်းအရာဟုမူကဖွာသောနေ၌ချက်ကျိုးကိုမဖြက်တန်ရှင်းစီခြင်းကရေမချိုးစားနှင့်မလူအဝတ်နှင့်မပတ်ရက်ဂယုဏစိတ်နှင့်ထိုသောပြုစုခြင်းကတဲ့ကိုမြင်၍အဘယ်သူမျှမတနာဖွာသောနေ၌တင်ဒီကိုကိုယွန်ရှာရသည့်တိုင်အောင်အလေပြင်၌ပြစ်ထားခြင်းကိုခံရ၏တင်ဒီလျှောက်သွား၍အသွေးနှင့်လူလျက်ရှိသောတဲ့ကိုမြင်သောအခါအသက်ရှင်လော့ဟုတင်ဒီအသွေး၌ရှိစဉ်ငါဆို၏ဒီမှာဖယားခင်ကဣထရီလာလူတွေကိုဗာနဲ့နိုင်ထားလေးဆိုရင်မွေးကလေးကပင်လေအပြစ်ပါလာတဲ့သူလိုပဲသူတို့ဟာမပြည့်စုံကြဘူးဖြစ်တယ်မွေးလာတဲ့ခါမှာရွေးရှာပွဲဖြစ်တယ်အသွေးတလူးလူးနဲ့လမ်းဘေးမှာပြစ်ချင်းခံရတယ်ဂယုဏဘသူကမှသူ့ကိုမပြကြဘူးကြီးရှုဖို့ရန်အတွက်လည်းမကောင်းတဲ့အခြေအနေဖြစ်တယ်တောင်းဝင်အလိုမကြီးမာလွန်းတယ်ဒါပေမဲ့အဲ့ဒီကလေးကိုဖယားသခင်ကတဲ့အစစ်စစ်ရှိနေတဲ့သူညှော်လင့်ခြင်းမရှိတော့တဲ့လူကိုဘုရားကဘာပြောလဲဆိုရင်အသက်ရှင်လို့ဟုငါဆိုတယ်အဲ့ဒီငါဆိုတဲ့အချိန်မှာသင်ဟာအသွေးနိုင်ရှိသေးတယ်တနည်းအားဖြင့်ပြောရမယ်ဆိုအပြစ်နိုင်ရှိနေတဲ့ကျမတို့ဂယုဏခံစရာအကြောင်းမရှိဘူးမေတ္တာခံစရာအကြောင်းမရှိဘူးညစ်ညမ်းနေတဲ့ကျမတို့ကိုဘုရားယေရှုခရစ်တော်ဘုရားကအသက်ရှင်လို့လို့ပြောလိုက်တဲ့အခါမှာကျမတို့ဟာအသက်ရှင်လာတာဖြစ်တယ်ဒီနေ့အပြင်ပြောရမယ်ဆိုရင်ဖခင်ရဲ့မေတ္တာဟာကျမတို့ရဲ့အားနေခြင်းကျမတို့ရဲ့မစုံလင်ခြင်းထဲမှာပဲလင်ကျမတို့အပေါ်မှာတည်ရှိနေတာဖြစ်တယ်ဘယ်သူမှမမြင်တဲ့ကျမတို့ကိုဖခင်သခင်မြင်တယ်ဘယ်သူမှမခေါ်တဲ့ကျမတို့ကိုဖခင်သခင်ခေါ်တယ်ဟာလေလုယအဲ့ဒီအပြင်ဘယ်သူကမှတန်ရှင်းပေးလို့မရနိုင်တဲ့ကျမတို့ရဲ့အပြစ်တွေအားလုံးကိုဖယားခင်ကတန်ရှင်းပေးနိုင်တာဖြစ်တယ်။ဒါကြောင့်မလို့ကျမတို့ကိုသူဟာသူ့ရဲ့အချစ်ဆုံးလို့ကျမတို့ကိုခေါ်တယ်။ဆာလန်ကျမ်းထဲမှာဒီလိုပြောတယ်။ဆာလန်တရား3အငယ်1ကနေ4ကိုကြည့်မယ်ဆိုရင်"အိုးငါ့ဝိညာဉ်သာရဖယားကိုကောင်းချီးပေးလို့ဂျေဇုတော်အပေါင်းကိုမမေ့မလျော့နဲ့။သင်အပြစ်အလုံးစုံတို့ကိုဖြေလွှတ်၍သင်အနာရောဂါရှိသမျှတို့ကိုလည်းပြောက်စေတော်မူ၏တင်းအသက်ကိုဖျက်ဆီးခြင်းတွေကရွေး၍ဂျေဇုတော်ဂယုဏတော်များနဲ့တင်းဤခေါင်းကိုပိတ်ရတော်မူ၏ကျမတို့ဒီဘုန်းနဲ့မရှိတော်သူတွေပါကျမတို့ဒီအပြစ်နဲ့ပြည့်တဲ့သူတွေပါဒါပေမဲ့ဖခင်သခင်ကကျမတို့ကိုဘုန်းနဲ့ပြန်လေပိတ်ရပေးတဲ့ဖခင်အသက်ကိုဖျက်ဆီးခြင်းတွေကနေရွေးတဲ့ဖခင်ကျမတို့ရဲ့အနာရောဂါရှိသမျှနဲ့အပြစ်အလုံးစုံကိုလည်းဖြေလွတ်ပေးတဲ့ဖခင်ဖြစ်တယ်ဒီကျမ်းစာကဘာကိုဖော်ပြနေလဲဆိုရင်ကျမတို့ဒီခွင့်လွှတ်ခြင်းခံရပြီ။ကျမတို့ဒီတတ်တာခြင်းခံရပြီ။ကျမတို့ဒီဘုန်းနဲ့ပြန်လေပိတ်ရပေးခြင်းခံရပြီ။ကျမတို့လုံဆောင်နိုင်လို့မဟုတ်ဘူး။ကျမတို့ကောင်းလို့မဟုတ်ဘူး။ကျမတို့ပြည့်စုံလို့မဟုတ်ဘူး။ယေရှုခရစ်တော်ဖခင်ရဲ့ဂျေဇုတော်နဲ့ဂယုဏတော်ကြောင့်ပဲဖြစ်တယ်။ဒီနေ့ဒါကြောင့်ကိုကိုကိုချစ်ဖို့ဆိုတာကဖခင်ရဲ့ဂျေဇုနဲ့ဂယုဏကိုနားမလည်ရဘလို့နီးနေမှကျမတို့ဟာကိုကိုချစ်ဖို့မဖြစ်နိုင်ပါဘူး
The Domathan, Yeshu go at the Tarema Niama Pebu, Tugo Mimbu, so you think of them Bedoma Chinama Mobu, Bedoma Le China Mam Hobu, or any day on it, Lumia Chine so ye, Gogo Gime Asa, Bone Machine, a comma, Bone Shire Payavo Jiba, Matis only comma, Tis only Payavo Jiba, Anne comma, Ajide Payavo Jiba, Dinne Matashine comma, Tashine Payavo Jiba. Tama Majamaruga, Gogo go. ชินနိုင်လာမှာဖြစ်တယ်။ဒီကိုယ့်ရဲ့လုံဆောင်နိုင်တဲ့အရာပေါ်မှာကြည့်မစွင်တော့ဒီစိတ်ပြက်နေရအောင်ပါပဲ။ပြောက်တော့တာသူ့ရဲ့ဖေအိမ်ကနေထွက်သွားတဲ့အခါမှာစည်ရစုတ်ပြက်ပြီးတော့သူများရဲ့ဝက်ချန်ထဲမှာနော်ဝက်စားတဲ့အစာကိုစားခြင်းမတက်ဖြစ်တဲ့ဘဝဖြစ်လာတယ်။ဒါနဲ့သူ့ရဲ့ဖေအိမ်ကသူပြန်လာတဲ့အခါမှာသူ့ရဲ့ဖေအိမ်မှာသူကြုံမဲ့လို့ရင်လို့ရပါစေဆိုပြီးတော့ ตุ๊กโกตุ๊ตันโมท่าจินเลยไม่ใช่หรอกตุ๊กโกตุ๊เสกโชบไล่ไปงามะก้องเลยกองเดียวเป้งาจုံเม้ผิดตินเลยโซบิ๊ดเนเน่อฉิ่งมาตุ๊ยผ่ากินกะตุ๊กโกบะโลขอเลยงัดต้าเปลี่ยนลาบิโลขอเลยตุ๊อปอมาบาเน่ปะยิบไปเลยตุ๊ยเยต้าโซเรอะยายอะยาคันไทเดวิยงโกปะยิบไปเลยล้วนฉုံไปเลย ဒီရံဘာကိုပြတာနေတယ်လေဖရာသခင်ဟာကျမတို့ကိုလက္ခဏာနဲ့အခါမှာတာမန်သူအနေနဲ့လက္ခဏာမဟုတ်အပြစ်သားတယောက်ဖြစ်မြင်ပြီးလက္ခဏာမဟုတ်ဘူးဖရာကကျမတို့ကိုဖြောင့်မတ်တော်သူအနေနဲ့မြင်ပြီးတော့လက္ခဏာဖြစ်တယ်ကျမတို့ကိုတွေ့သားအနေနဲ့ပြည့်စုံတော်သူအနေနဲ့ဖြစ်စေပြီးဖြစ်တယ်အဲ့တော့ကျမတို့ကိုစာရင်ကအမြဲတမ်း ရန်သူကဘာကိုယုံစီခြင်းလဲဆိုတော့သင်မပြေဆုံးဘူးသင်မကောင်းဘူးသင်ဟာမထိုက်တန်ဘူးအဲ့ဒီလိုမျိုးကိုယ့်ကိုမြင်နေအဲ့ဒီခါမှာကျမတို့ကအခြားလူတွေကိုလည်းအဲ့ဒီလိုပဲမြင်နေမကောင်းဘူးမထိုက်တန်ဘူးမပြေဆုံးဘူးသူတို့ကိုကယူနာပြဖို့တိတ်ခတ်တယ်သူတို့ရဲ့မကောင်းခြင်းအပေါ်မှာမကောင်းတဲ့အတိုင်းပြန်လဲပြီးတော့တုံ့ပြန်တယ်သူတို့ရဲ့ဆိုးခြင်းအပေါ်မှာဆိုးတဲ့အတိုင်းပြန်လဲပြီးတ
င်းတွေကနေလွတ်မြောက်ပါသူတမားမချစ်နိုင်ခြင်းတွေကနေလွတ်မြောက်ပါဒီနေ့ခရစ်တော်ကကျမတို့ရဲ့အဖြေပဲဖြစ်တယ်ခရစ်တော်ကိုစတင်ပြီးတော့ကြည်ပါပျောက်သောသားရဲ့ဖခင်ကိုကြည်ကြည်ပါသူသားပြန်လာတဲ့အခါမှာတန်ဖိုးထားပြီးတော့ပြန်လည်လက်ခံတယ်လို့ပဲဒီနေ့ဖခင်ကကျမတို့ကိုပြန်လည်လက်ခံပြီးဖြစ်တယ်ကျမတို့ကိုယ်တိုင်းလည်းကျမတို့ရဲ့ညီကိုမောင်နှမတွေဒီနေ့ကျမတို့ပဝင်းချင်းမှာရှိတဲ့သူတွေကိုပြန်လည်လက်ခံတဲ့အကိုတွေအမတွေဖြစ်ရအောင်အာမင်ပြောင်းတော့တဲ့နော်အကိုဖြစ်တဲ့အကိုကြီးကသူ့ညီပြန်လာတဲ့အခါမှာလက်မခံနိုင်ဘူး။ဘာကြောင့်မို့လို့လဲ။သူ့ကိုယ်တိုင်ကဖခင်ရဲ့ချစ်ချင်းမြတ်တာကိုအပြည့်အဝမခံစားရလို့ဖြစ်တယ်။ဖခင်ရဲ့တော့မချစ်လို့မဟုတ်ဘူး။သူ့ဟာသူ့မခံစားရလို့ဖြစ်တယ်။ဒီနေ့အချို့သောခရိယန်တွေကလည်းဒီတိုင်းပဲကိုယ့်ရဲ့ပဝင်းခြင်းကသူတွေကိုယ့်ရဲ့အချင်းချင်းညီကိုမောင်နှမတွေကိုမချစ်နိုင်ဘူးဖြစ်နေတယ်။ဘာဖြစ်လို့လဲ။သူတို့ကိုသူတို့ဖခင်ရဲ့အထဲမှာဘသူလဲဆိုတော့မတိတဲ့အတွက်ကြောင့်ဖြစ်တယ်။ဒီနေ့ကိုစတင်ပြီးတော့ဖခင်ရဲ့အထဲမှာဒီဟာလက်ခံခြင်းခံစားရတော့သူဆိုတော့တိဖို့လိုတယ်။တရက်မှာပေထရုကဆူတောင်းနေတယ်။ယုတ်ပေဆိုတဲ့မြို့မှာသူရောက်နေတဲ့အခါမှာနေလေခင်းမှာသူဆူတောင်းနေ။ဆူတောင်းတဲ့အခါမှာဘဝင်ဖြစ်သွားပြီးတော့ဖခင်တခင်ရဲ့မျက်မှောက်တော်တွေကိုသူရောက်သွားပြီးတော့ယူပါယုံဖျားကံသူ့ကိုဖွင့်ပြတယ်။ကောင်းငယ်ကနေခြုံထည်ကြီးတစ်ခုကြလာတယ်။အဲ့ဒီခြုံထည်ထဲမှာမတန့်ရှင်းတဲ့တရိတ်ဆန်တွေပါတယ်။တွားသားတဲ့တရားတွေ၊မှတ်တွေမတန့်ရှင်းတဲ့တရိတ်ဆန်တွေပါလာတယ်။မောရှိခေကာလမှာမတန့်ရှင်းတဲ့တရိတ်ဆန်တွေရှိတယ်။အဲ့ဒီအမျိုးသားတွေကအဲ့ဒီတွေ့ယူပါယုံထဲမှာအဲ့ဒီခြုံထည်ကြီးတွေကနေထွက်လာတယ်။ဒါနဲ့ဖျားကံသူ့ကိုပြောတယ်။ပေဒရုအဲ့ဒီအရာတွေကိုတတ်စားပါလို့ပြောတယ်။အဲ့လိုမျိုးပြောတဲ့အခါပေဒရုကလေကိုယ်တော်တည်းဒီຢာတွေကမစင်ကြေဘူးတဲ့အဲ့ဒီအတွက်ကြောင့်ကျွန်တော်မစားနိုင်ဘူးအဲ့ဒီဖခင်ကနောက်တစ်ချိန်ထပ်ပြောတယ်ပေထရုဒီຢာတွေကိုတတ်စားပါဘယ်နှချိန်ပြောရလဲဆို3ချိန်ပြောရတယ်ပေထရုကလည်းအရန်ခေါင်းပါတယ်3ချိန်စလုံးပြန်ပြောတယ်ကိုတော်ကျွန်တော်မစားနိုင်ဘူးအဲ့ဒီခါမှာဖခင်ကဘာပြန်ပြောလဲဆိုရင်ဖခင်စင်ကြေစေတဲ့အရာကိုမစင်ကြေဘူးလို့မမှတ်နဲ့ဒီဟာပေဒရိုပဲဖျားပေးတဲ့ message မဟုတ်ပါဒီကျမတို့အားလုံးကိုဖျားခင်ပေးတဲ့ message ဖြစ်တယ်ကျမတို့ဒီဖျားခင်စင်ကြေစေပြီဆိုရင်
ကျမတို့ရဲ့အမြင်မှာတညက်တော်တွေအရာဖြစ်ပါစေကျမတို့လူသားတွေလက်ခံနိုင်တဲ့အရာဖြစ်ပါစေလက်မခံနိုင်တဲ့အရာဖြစ်ပါစေဒီနေ့မစင်ကြဘူးလို့မြင်တဲ့အရာတွေကိုဖခင်ကစင်ကြစေပြီလို့ပြောတယ်ဆိုရင်စင်ကြပြီပဲဖြစ်တယ်ဒီနေ့သင်ကိုဖခင်ကတန်ရှင်းပြီလို့ပြောတယ်ဆိုရင်သင်ဟာတန်ရှင်းပြီဖြစ်တယ်ဖခင်ကသင်ကိုအားကြီးတယ်လို့ပြောရင်အားကြီးတယ်ပဲဖြစ်တယ်ပေဒရီယူပါယုံနေကသရိစံရမတန်ရှင်းပေမဲ့မစင်ကြဲမဲ့ဖခင်ကပြောတယ်ဒီရကစင်ကြဲတယ်လို့ပြောတယ်ဆိုရင်စင်ကြဲတယ်ပဲတဲ့ဖခင်ကအဲ့တော့အရာခတ်သိမ်းကိုဆုံးဖြတ်တာဘာလို့လဲကျမတို့မဟုတ်ဘူးဒီဖခင်သခင်ဖြစ်တယ်ဖခင်ကသင်ကိုစင်ကြဲတယ်လို့ပြောတယ်ဆိုရင်သင်ဟာစင်ကြဲလို့ဖြစ်တယ်အရင်ကမကိုယ့်ကိုမှန်နေကြည့်တဲ့အခါဖခင်မျက်မှောက်တော်တွေလာတဲ့အခါမဖြောင့်မတ်တော်သူဖြစ်တယ်ငါတန်ရှင်တော်သူဖြစ်တယ်။ဖခင်လက်ခံတော်သူဖြစ်တယ်။ငါ 100% ဖခင်ငါ့ကိုချစ်တယ်။အဲ့တော့ငါလည်းပဲဖခင်ကို 100% ချစ်တယ်။ဒီပြေငါကိုငါလည်း 100% ချစ်တယ်။ပေဒရုကိုဖခင်ကဒီရနဲ့ပတ်သက်ပြီးပြောတဲ့အခါမှာဖခင်ကရှေ့မှာပေဒရုလုံရမယ့်အရာရှိလို့ဖြစ်တယ်။ပေဒရုကိုသွားပြီးတော့ကော်နီလိဆိုတဲ့တပါးမျိုးသားအီတလီတက်ရဲ့တက်မှုဖြစ်တဲ့ဒီလူကိုသွားပြီးတော့အင်ဝင်ဂေလီဟောစီချင်လို့ဖြစ်တယ်။တပားမျိုးသားဆိုတာကဣသရေလလူတွေကပြောရမင်းဆိုရင်မတန့်ရှင်းတဲ့လူတွေလို့သတ်မှတ်ထားတဲ့အမျိုးຫນွေဖြစ်တယ်။သူတို့ကအရင်ကြီးကြီးเนาะအဲ့တော့မတန့်ရှင်းတဲ့လူလို့သတ်မှတ်ထားတယ်။ဒါပေမဲ့ဖခင်ကအဲ့ဒီမှာပြောနေတာဘာလဲဆိုတော့ဒီလူတွေကငါဟာတန်ရှင်းတဲ့လူအဖြစ်သတ်မှတ်တယ်ဆိုရင်ဒီလူတွေဟာတန်ရှင်းတယ်ဒီနေ့ဒီလိုပဲကျမတို့ရဲ့ပဝင်းကျင်မှာရှိနေတဲ့လူတွေပဲအားနည်းချက်တွေရှိပါတယ်အပြည့်စုံခြင်းတွေရှိပါတယ်ဒါပေမဲ့အဲ့ဒီလူတွေကိုဖခင်သခင်ကတန်ရှင်းတယ်အဲ့ဒီလူတွေကငါ့ရဲ့ကျေးဇူးကိုပြချင်တယ်အဲ့ဒီလူတွေငါ့ရဲ့ဂရုဏာတော်ကိုပြချင်တယ်ဆိုရင်ဖခင်သခင်ပြောတဲ့အတိုင်းပဲဖိတရောကယူနာတော်နဲ့ဂျေဇူးတို့ခံထိုက်တဲ့လူတွေဖြစ်ပါတယ်။အဲ့တော့ပေတရုကိုဖခင်ကအမြင်ဖွင့်ပေးတယ်လို့ဒီနေ့မှာဖခင်ကမိတ်ဆွေကိုလည်းဖွင့်ပေးပါစေ။ဖခင်ကတန်ရှင်းတယ်လို့ပြောရင်အဲ့ဒီအရာတွေအားလုံးဟာတန်ရှင်းတဲ့အရာတွေဖြစ်ပါပဲ။အဲ့တော့ကျွန်တော်တို့ကိုကိုကိုချစ်ပါ။နောက်တဲ့တစ်ဆင့်ကတော့သူများကိုချစ်ပါ။သူများကိုချစ်ဖို့ဆိုတာကကျမတို့ချစ်ချင်းမြတ်တာဆိုတာဒီအငြင်းတန်းဆုံးဖြတ်ချက်ဖြစ်တယ်ချစ်ချင်းမြတ်တာဆိုတာခံစားချက်မဟုတ်အကယ်လို့သင်ဟာချစ်ချင်းမြတ်တာကိုခံစားချက်လို့ထင်နေရယ်ဆိုရင်သင်ဟာဘယ်တော့မှလူတွေကိုချစ်နိုင်မှာမဟုတ်ဘူးဖြစ်တယ်ကျမတို့ကလှည့်စားခြင်းခံရတယ်ချစ်ချင်းမြတ်တာဆိုတာဒီလူနဲ့ပတ်သက်ပြီးတော့ဟောအထဲထဲမှာတောက်လောင်တဲ့ခံစားချက်တစ်ခုလို့အမှန်လို့မရပါဘူးတစ်ခါတလေမှမြတ်တာဟာခံစားချက်အနေနဲ့လာတာမဟုတ်မြတ်တာဟာဆုံးဖြတ်ချက်နဲ့ဒီလူအတွက်အကောင်းဆုံးကိုလုပ်ပေးခြင်းအနေနဲ့လာတာဖြစ်တယ်အဲ့တော့ကိုလိုသဲဩဝါဒစာအခန်းကြီး3မှာဒီလိုပြောပါတယ်ကျမနဲ့အတူကြည့်အောင်ကိုလိုသဲဩဝါဒစာအခန်းကြီး3အငယ်14မှာစုံလင်ခြင်းအဖွဲ့အစည်းဒီဟုသောချစ်ချင်းမြတ်တာကိုထက်၍ယူတင်ဝတ်ဆောင်ကြတော့အဲ့တော့ချစ်ချင်းမြတ်တာဟာယူတင်ဝတ်ဆောင်ရတဲ့အရာတစ်ခုဖြစ်တယ်အဲ့ယူတင်ဝတ်ဆောင်နေဆိုတဲ့အဓိပ္ပာယ်ကပါလေအင်ဂျီဝတ်တယ်လို့ပဲအတန်အင်ဂျီဝတ်တဲ့အခါမှာဒီနေ့ငါဘာဝတ်မယ်အင်ဂျီအဝါရောင်ဝတ်မယ်အပြာရောင်ဝတ်မယ်အဖြူရောင်ဝတ်မယ်အမဲရောင်ဝတ်မယ်ဆိုတော့ရွေးချယ်မှုတင်လို့ရဒီနေ့ဒီလိုပဲဒီကအမုန်းကိုဝတ်မလားမနာလိုခြင်းကိုဝတ်မလားသဝင်တို့ခြင်းကိုဝတ်မလားဒါမို့ရင်ချစ်ချင်းမြတ်တာဆိုတဲ့ဝိညာဉ်ကိုသူဝတ်မလားသူရွေးချယ်ပြီးတော့ဆုံးဖြတ်ရတာဖြစ်တယ်နေ့တိုင်းမှာဘေးဝတ်ကိုသူဝတ်ဖို့ဆုံးဖြတ်နေတယ်ကိုလိုသဲ34ရတော့ပြောတယ်စုံလင်ခြင်းအဖွဲ့အစည်းတည်းဟူတော့ချစ်ချင်းမြတ်တာကိုထည့်၍ယူတင်ဝတ်စပါကျမတို့ဒီနေ့တိုင်းဝတ်ရမှာဒီချစ်ချင်းမြတ်တာဖြစ်တယ်ချစ်ချင်းမြတ်တာကပဲစုံလင်တယ်ဒါမှဒီမှာပြောတယ်စုံလင်ခြင်းအဖွဲ့အစည်းတည်းဟူတော့
ချစ်ချင်းမြတ်တာအဲ့ဒီမြတ်တာကိုကျမတို့ကနေ့တိုင်းမှာဝစ်စင်ဖို့ရန်အတွက်ဆုံးဖြတ်ချက်ချရအဲ့သူများကိုချစ်ဖို့ဆိုတာဒီကျမတို့ဆုံးဖြတ်ထားတယ်ငါဟာသူတပားကိုချစ်ဖို့ရန်အတွက်ဆုံးဖြတ်တယ်ကျမကိုမေးမယ်ကျမကဲတင်ချင်းရတာနဲ့လူတိုင်းကိုချစ်တတ်တာလားမဟုတ်ပါဘူးလုံးဝမဟုတ်ပါဘူးကျမကဲတင်ချင်းရပြီးတော့ဖယားကိုတော့ချစ်တယ်ကျမလူတွေကိုမချစ်တဲ့အချိန်ရှိခဲ့တာဖြစ်တယ်အော်ဒီမြတ်တကြီးကျမတို့ကိုချစ်နိုင်သွားတာတော့မဟုတ်ဒါမဲ့နှုတ်ကပတ်တော်ကိုကျမသိလာတဲ့အခါချစ်ချင်းမြတ်တာဆိုတာဒီဆုံးဖြတ်ချက်ဖြစ်တယ်ဆိုတာကိုသိလာတဲ့အခါမှာဖယားကလည်းချစ်ချင်းမြတ်တာဖြစ်တယ်ဖယားကကျမကိုသူတပားကိုကိုနဲ့အမျှချစ်စေချင်တယ်ဒီအရာကျမလုပ်ကိုလုပ်ရမယ့်အရာတစ်ခုဖြစ်တယ်ဆိုတော့ကျမသဘောပေါက်လာတဲ့အခါမှာကျမဆုံးဖြတ်တယ်လူတွေကိုငါချစ်တယ်ဒါပေမဲ့ကျမရဲ့အဆွမ်းစားနဲ့ကျမချစ်တာမဟုတ်ဘူးကျမရဲ့အထင်မှရှိဖယားရဲ့မြတ်တာယေရှုခရစ်တော်ဖခင်ကျမကိုချစ်တဲ့မြစ်တာလေကျမလူတွေကိုချစ်ဖို့ကျမဆုံးဖြတ်တာဖြစ်တယ်ပြောပါဦးငါဆုံးဖြတ်ရမယ်အာမင်အကျမတို့အထက်မှာဖခင်မြစ်တာဘလောက်ရှိရှိကျမတို့ကိုယေရှုချစ်တာဘလောက်ပဲတိတိကျမတို့လူတွေကိုမချစ်ဖို့ဆုံးဖြတ်ထားတယ်လူတွေကိုသူတို့ခံထိုက်တဲ့အတိုင်းပဲပြန်ပြီးတုံ့ပြန်မယ်လို့ဆုံးဖြတ်ထားတယ်ဆိုရင်ကျမတို့လူတွေပဲတုံ့မချစ်တတ်မှာမဟုတ်အနည်းတိုင်းမှာချစ်ချင်းမြတ်တာဝိယုံဝစ်စင်ဖို့ရအတွက်ဆုံးဖြတ်ပါအမုန်းနေတယောက်နဲ့တယောက်ခွင့်မလွတ်ချင်းနေခါတီးချင်းနေမကြိုက်တာတွေမနစ်သက်တာတွေဒီအရာတွေကိုဝစ်စင်မဲ့အစစုံလင်တဲ့ချစ်ချင်းမြတ်တာဝစ်စင်ဖို့ဆုံးဖြတ်ပါကျွန်မပြောပါလေအစကလေးကနေဒီအရာကမလွယ်ပါဘူးလို့အဲ့တော့ချစ်ချင်းမြတ်တာဟာတိယောအခန်းကြီး3အငယ်17မှာဒီလိုပြောတယ်ငါတို့ဒီစကားပြောကမြအဖြစ်ဒါမချစ်ပဲစိတ်ပါကိုရောက်အေကံအမှန်ချစ်ကြကုန်ဟောချစ်ချင်းမြတ်တာအရင်ကြည်ပြတ်လာဖြစ်တယ်ချစ်ချင်းမြတ်တာကစကားနဲ့ပဲချစ်လို့မရဘူးတဲ့စိတ်ပါကိုရောက်လက်တွေ့ချစ်ရမယ်အဲ့တော့မြတ်တာဟာအရင်ကြည်ပြတ်နေကျွန်တော်တို့ဒီအကြောင်းကိုခဏခဏကျမတို့ကြားမိမဲ့လေဘာကြောင့်မို့လို့ကျမတို့အသက်တာထဲမှာချစ်ချင်းမြတ်တာမတိုးပွားတာလေဆိုတော့ကျမတို့ဟာမြတ်တာဟာချစ်ဖို့ရတဲ့တိတ်ကိုခတ်လို့ဖြစ်တယ်ဒါပေမဲ့တဲ့စတင်ပြီးတော့လက်တွေ့လှုပ်ဆောင်မယ်စတင်ပြီးတော့လူတွေကိုချစ်ချင်းမြတ်တာထဲမှာစတင်ရှင်သန်မယ်ဆိုရင်တဲ့လက်တွေ့စပြီးတော့လူတွေကိုလှုပ်ပေးတတ်လာမယ်လူတွေကိုစတင်အစေခံခြင်းတွေပါလာမယ်တစတင်ပြီးတော့တင်ခုလိုမျိုးခက်ခဲတဲ့အချိန်မှာတင်ပဝင်းချင်းမှာရှိတဲ့လူတွေကိုစတင်ပေးကမ်းခြင်းနဲ့အစေခံမယ်စတင်ပြီးတော့လူတွေကိုတင်အားပေးခြင်းနဲ့မေတ္တာပြမယ်ဆိုရင်တရားသင်ချက်ဖို့မေတ္တာတွေမှာကြီးထွားလာမှာဖြစ်တယ်တင်စတင်ပြီးတော့ဘာမှမလုပ်မချင်းအဲ့ဒီကဏ္ဍမှာတင်ဟာမတိုးတက်လာနိုင်ဖြစ်တယ်အဲ့ဒီမေတ္တာတွေမှာကျမတို့ဟာလက်တွေ့ရှောက်လှမ်းမှုလို့အချို့ကတရားဟောချက်တွေတထောင်တစ်ခါကြားတယ်။အချို့ကနော်မေတ္တာနဲ့ပတ်သက်တဲ့တရားဟောချက်တွေအချင်းချင်းပြောတယ်။ဒါစတင်ပြီးတော့တစ်ခါမှလက်တွေ့လူတွေကိုမေတ္တာမပြဘူးဆိုရင်တော့ကျမတို့ဘလို့မှအဲ့ဒီထဲမှာကြီးထွားနိုင်မှာမဟုတ်။ဘုရားသခင်ကျမတို့ကိုနှုတ်ကပတ်တော်ကိုပြောကမြပဲမကဘူး။လက်တွေ့လုပ်တဲ့သူတွေဖြစ်စေချင်တယ်။အာမင်။အဲ့တော့ကျမတို့ကတရားဟောချက်တွေဒီဘက်မှာဘယ်နှခါနားထောင်လဲတော့ကျမမသိဘူး။အချင်းချင်းနားထောင်ပါပဲ။ဒါပေမဲ့အဲ့ဒီနေရာတွေတစ်ခါမှကျမတို့လက်တွေ့မလုပ်ဘူးဆိုရင်ကျမတို့ရဲ့တက်တာမပြည့်စုံသေးဘူးဖြစ်တယ်။အဲ့တော့မေတ္တာဆိုတာရွေးချယ်ရတယ်။ချစ်ဖို့ရတဲ့ရွေးချယ်ရတယ်။ချစ်ချင်းမေတ္တာဆိုတာလက်တွေ့ပါရတယ်။အဲ့ဒီအတွက်ကျမတို့ရဲ့အသက်တာထဲမှာလူတွေကိုချစ်ဖို့ရဒီနေ့စတဲ့ခြေလန်းလှမ်းပါလို့အားလုံးကိုကျမဒီနေ့အားပေးချင်တာဖြစ်တယ်။အာမင်။အဲ့ကျမတို့အခု Soul Group Day ကျမတို့ရဲ့အသင်းသူအသင်းသားတွေလုပ်ငန်းခွင်တွေကမိတ်ဆွေတွေနမပီမရှိနေတဲ့တငယ်ချင်းတွေဒီလိုတွေအားလုံးကကိုနစ်ဆက်ဆိုင်သောသူတွေဖြစ်တယ်။ကိုနစ်ဆက်ဆိုင်သောသူတွေဖြစ်တဲ့အတွက်ကိုနစ်အမျှချစ်ဖို့ကျမတို့မှာတောင်းရင်ရှိတယ်။စာတင်ပြီးတော့သူတို့နဲ့ပတ်သက်ပြီးလက်တွေ့မြစ်တာပြဖို့ရန်အတွက်ဖခင်အလိုရှိတယ်။အဲ့ဒီ
အရာကိုစတင်ခြေလှမ်းလှမ်းရအောင်အားလုံးကိုကျွန်မအားပေးခြင်းပဲဘာမှမလုပ်ဘဲနဲ့2024ခုမြစ်တာမတိုးပွားဘဲနဲ့အမုန်းတိုးပွားပြီးတော့မပြီးပါစေနဲ့ဒီလိုခက်ခဲရကာလကြီးမှာပို့ပြီးတော့မြစ်တာနဲ့ကျွန်မတို့ဒီခြေလှမ်းလှမ်းသင့်လာဖြစ်တယ်အာမင်ဆာတင်ပြီးတော့မိမိရဲ့ဆာဂရုမိမိရဲ့လုပ်ငန်းတွေရဲ့မိတ်ဆွေတွေတငယ်ချင်းတွေကျွန်မတို့ရဲ့မိသားစုဝင်တွေ ပဝင်းကျင်ကဒူရီကိုစတမီချေလှမ်းမယ်ဆိုရင်စဉ်းစားကြည့်ပါကျမတို့အားလုံးကခင်မင်းနဲ့မိတ်ဆွေအားလုံးမှာရှိကြတယ်စဉ်းစားကြည့်အယောက်20ပဲရှိတဲ့ထားအုပ်အဲ့ဒီလူတွေကိုကျမတို့တို့ထိပ်ပြီးတော့ဖခင်ရဲ့မြစ်တာနဲ့ပြောင်းလဲစေတယ်ဆိုရင်သူတို့အားဖြင့်လေအဲ့ဒီမြစ်တာကိုသူတို့ရဲ့ပဝင်းကျင်ကဒူရီစီကိုပြောင်းလဲစေတယ်ဆိုရင်ကျမတို့ရဲ့ကဘာကြီးကဖခင်ရဲ့ဘုန်းတော်ဖခင်ရ
ngah sore ayam ni, cuma ro alam dia ni mesu ye. Cuma ro pengen jangan luri alam alai, eri time ni cili mah cide. Ero, ini abang ni ni ko, sate mi yusam cini mesu ye. Cuma ro gan sabu ya. Eri ni jane pengen jengu, ayam song cuma ro gan sate biro disau ya. Payah beri mnyata, berdoa mengkongkan mnyata, agak bermnyata ni, ini pawai cuma, di sawya aw, anu cuma pekoh cunap je deh. Di yaga cuma lo, lo cuma lo, malo cuma lo lo, ayah ayah mahu mahupabu, dah payah bermnyata op je deh. Amnya semua lo bermnyata op je deh. Aduh cuma lo sakit bulu ada. Ame, anu dulu gua sakit ya. Tentu tak kebim. Tentu kamera cila malam tu dia ya pergi kampi naik ni. Acuh dia cipal tu biar aro change macam ni. Kamera cila malam tu dia. Ramu ni cila lana. Ayah sing ni dia ya lepik kampi naik ni. Tapi blue pih pih. Tini macam aku segar ya sahaja niyo. Hallelujah. Orang baca kala varian dalam variasi. Syiria raba kirian dalam varian dalam variasi. Papi aku tini korang nak buat orang itu miro sing korang ya ada Yesus tu. Jono tu di. Piyad kiri, alu rogo saulo tu mian pi cemai. Koro rogo sinilo ajuan me cipto duri pi bo. Dini koro tu miru kota barai pa. Dini mat miru koro kore niatai lupa ya sanashi barai. Koro rogo sinilo ajuan me cipto duri. Jono tu pi bo song pi barai. Koro rogo amye me koro ni cari macian ta no duri pi sima. Koro ni cari tu bo pa biro koro rogo amye na tang ta do duri. Koro rogo amye na cipto duri. I love you, Jesus. I love you, Father. I love you, Holy Spirit. I love you, God. I want to love you every day of my life. Jono ye niye dai ma koro ko chichim ye dai ne jono dwala chimare. Koro chichim ye dai ha me yo bai ne asin do ba si ba. Koro ye atin no ha. Dine epa atin no apye tinjin khan ya dilo. Shehum ye dai yo bi lo apye tinjin khan ya dai atin no ma phit ba si ne ha. Tapi lo di tu masa biro mau jauh tapi sudah mari. Ni ada makuru cipta saya aji je hati obat siapa. Tapi lo ada makuru cipta lo ni dah mak piorin no pih siapa. Ada lo mak piobu yang tu memori duri pih siapa. Ada lo mak piobu yang adua wulire duri mak pih pasi ni apa piat ke. Rian daraba siapa rababa. We love you God. Tapi lo cipta no kali pioya. I love you Father. I love you Jesus. I love you Holy Spirit. Pioya. Piat ke mungkin cipta jangan pioya. Dia hasil siapa bu? Dia mah jodoh ada yang lain macam siapa bu? Dia mah teh acara mana? Dini tau langsir ane tu ada yang lain macam siapa bu? Dini saat ini biro payah bu ni dah macam cepat bersungguh bu. Payah ini dah tempoh mah alun cima lama lah macam ni. Kira bahasa dia tu baru. I love you Father. I love you Father. I love you Father. Kura bahasa dia dalam marre, dalam marre. Orang masih ke? Tapi miru ini cuma pawai ni, pawai lolo koro cina naik mama hoba. Di sini jangan tapi miru ham ini cari please only duri pipo yang sompi bare. Kira bahasa miru yang low sound ini demi apa? Ini cari atulare yari pisi. Pada ini jangan low de yari pipo pasi ni. Koro ko cute atu jah. Oh, ini ini jaga jangan low ko lembiare yari miru low to duri. Kira masyarakat, biar biar kita cari cenderung ni senai malam jarum.
ma. Ura ma sha ta la ma re ta la ba re ta la ma. Kuro mo Jesu dene pa pyan ke. Ebi tu bi su dao ma le pa. Kuro kuro ye chi chi mi ta ha. Jono do ko tu da ba ho chi po ye an jo chi la si ba le. Tami ro dene su dao ma le. Tami ro na long da ha. Pyan ke ye lu re ko sa de. Let dui chi do du re. Chi ba mi ja. Kuro ma za lo. Chipu makame dure go bele chito dure chila siro muwa. Ino go beto ga ayami yoshi mawe. Dami laina boyan dole lume kakela bale pa. Dami tamiro go senko ba. Kuro diniga sabi letwe. Tamiro chila lamu yandra songpia bale. Letwe chila lamu yandra songpia bale pa. Ba wenji go chire kama. Kuro chire mnesi ne chita po damaza ba. Ba wenji ga lure go mnene kama. Kuro piuchi ne jesu piuchi go. ပေးအပ်တော်သူတွေဖြစ်စေပါကျွန်တော်တို့ရဲ့နှလုံးသားကျွန်တော်တို့ရဲ့လက်ကျွန်တော်တို့ရဲ့ချေများကိုကိုယ်တော်ကောင်းချီးပေးပါပဝင်ခြင်းကရှိရဲ့လူတွေကိုကိုယ်တော်တုတ်ထီးတဲ့ကဲတို့တုတ်ထီးတော်သူတွေဖြစ်စေတော်မူပါဖာပြားခဲ့သမီးတို့ရဲ့အတွေးခေါ်တွေကိုပြန်ပြီးတော့အိုးကိုယ်တော်ပြောင်းလဲပေးတော်မူပါကိုယ်တော်တွေးခေါ်တဲ့ကဲတို့တွေးခေါ်တတ်စေပါဖာကိုယ်တော်ကိုယေရှုတင်နေကျွန်တော်တို့ရဲ့
။ဒီအရာဟာဖခင်ရဲ့အလိုတော်ဖြစ်တယ်ဆိုရင်ကျွန်တော်တို့လှုပ်ချင်ပါတယ်ဖာ။ခေရာဘာရှာရာဘာဆုံးဖြတ်ရအောင်ဒီနေ့ဆက်ပြီးတော့ငါရဲ့ home စင်ငါရဲ့အသွင်တော်ငါရဲ့လုပ်ငန်းငါရဲ့မိသားစုဆွေမျိုးပဝင်းချင်အတိုင်းဝိုင်းတွေကလူတွေကိုမှစပြီးမြစ်တာပြမယ်။ဆုံးဖြတ်ပါငါအဲ့ဒီမေတ္တာကိုပဝင်းခြင်းမှာပြည့်စည်တဲ့သူငါဖြစ်မယ်။ဘုရားခင်တမီးရဲ့မေတ္တာအပြင်ပဝင်းခြင်းပြောင်းလဲစေပါ။မြန်မာနိုင်ငံကြီးကိုပြောင်းလဲစေပါ။မလေးရှားနိုင်ငံကြီးကိုပြောင်းလဲစေပါ။မြန်မာလူမျိုးတွေများစွာရဲ့အသက်တာဟာဘုရားရဲ့မေတ္တာနဲ့တို့ထီချင်းခံစားရဖို့ရအတွက်တမီးတို့ကိုပြောင်းလဲလေအသုံးပြုပါမိကြောင်းတမီးဆုတောင်းပါတယ်ဘာဘုရားခင်ဂျေဇုပြုတော်မူပါအရာခသိန်းတို့ကိုရောဂျေစုတင်ရဲ့ယေရှုဖျားနာမ၌တမွေအသက်တာများကိုစက္ကအနံရဲ့ဆုတောင်းပါရပါအာမင်အာမင်ဟာလေလုယာအာမင်စတင်ပြီးတော့ခြေလှမ်းလှမ်းရအောင်ကျွန်တော်ပြောတယ်တင်တို့ဒီယာလွယ်မှာတော့မဟုတ်ဘူးဒါပေမဲ့တင်စပြီးတော့လုပ်မယ်ဆိုလုပ်လေလွယ်လေဖြစ်လာတယ်အာမင်မကြခင်မှာတရားဖျားရဲ့မြစ်တာနဲ့ပဝင်းခြင်းကိုပြောင်းလဲစေတဲ့သူဖြစ်လာလိမ့်မယ်ဖျားခင်တင်ကိုဖျားမြစ်တာနဲ့အသုံးပြုပါစေ